ပိုင်တဲ့ကြိုးစားအားထုတ်မှုတွေဟာကိုမပိုင်တဲ့ဘေးအန္တရာယ်တွေကြောင့်အလုံးစုံဆုံးရှုံးလိုက်ရပြီဆိုတဲ့အတွေ့အလေးခဏတာလောက်တွေးကြည့်ရအောင်နော်လွယ်လာပါဦးရှာဒီဥတုဖောက်ပြန်မှုတွေနဲ့မမြော့မန်းနိုင်တဲ့ဘေးအန္တရာယ်တွေကြောင့်လူသားတချို့ဟာနေစရာအိမ်တွေဆုံးရှုံးကအစားအသောက်ပြက်လက်မှုတွေနဲ့အတူဆိုးရွားလာတဲ့ကပ်ရောဂါတွေကိုရင်ဆိုင်ခံစားနေကြရပါတယ်ကဘာကြီးနေသူကျမတို့စီမှာလဲပဏိပခနဲ့သဘာဝဘေးအန္တရာယ်တွေကြောင့်ထိခိုက်ဒဏ်ရာရသူတွေနဲ့မိသားစုကွဲကွာကြရသူတွေနေရာအနှံ့အပြားမှာရှိနေပါ යි ထို့အတွက်အရေးပေါ်အထောက်ပံ့များဖြစ်တဲ့အစာအသောက်ဆေးဝါးရှေးဦးပြုစုခြင်းနဲ့စိတ်ပိုင်းလူမှုပိုင်းဆိုင်ရာစတဲ့ကျန်းမာရေးဆောက်ရှောက်မှုတွေဟာဘေးအန္တရာယ်ထိခိုက်ခံစားရသူတွေအတွက်တော့မျှော်လင့်ချက်ရောင်ချီတွေပါသူတို့တွေပြန်လည်ရုံထဖို့ကျွန်တော်တို့ကူညီကြရအောင်စီရဒုက္ခနေပါတတစီရဲ့ရည်ရွယ်ချက်နဲ့လူမှုကိယနာလုပ်ငန်းတွေကိုဆောင်ရွက်နေတဲ့မြန်မာနိုင်ငံစစ်ချေနေအသင်းကိုအလူငွေနဲ့ရေးပေါ်ထောက်ပံ့ရေးပစ္စည်းများပေးပို့လှူဒန်းနိုင်ပြီးဘေးအန္တရာယ်ကြုံတွေ့နေရသူတွေကိုလည်းမိတ်ဆွေတို့အနေနဲ့ပူးပေါင်းကူညီပေးနိုင်ပါတယ်။ကူညီကယ်ဆယ်ဆောက်ရှောက်ခြင်းနဲ့ပြန်လည်ထူထောင်ရေးအစီအစဉ်များကိုမြန်မာနိုင်ငံစစ်ချေနေအသင်းကမြို့နယ်ပေါင်း330မှာစစ်ချေနေစေတနာလှုပ်ရှားရှယ်လေးတောင်းကြော်ကန်းဖြင့်လူမှုကိယနာအကူအညီများပေးအပ်လျက်ရှိပါသည်ဒီလိုလူမှုကိယနာလုပ်ငန်းတွေကိုဆောင်ရွက်နေတဲ့မြန်မာနိုင်ငံစစ်စီနေအသင်းကဘယ်လိုအသိမျိုးဖြစ်ပါသလဲမြန်မာနိုင်ငံစစ်စီနေအသင်းဟာနိုင်ငံတော်မှဥပဒေနဲ့ဖွဲ့စည်းထားပြီးလူမှုကိယနာလုပ်ငန်းအခမ်းအနားမှာနိုင်ငံတော်၏အရန်အင်အားအဖြစ်အကူအညီလိုအပ်နေသူမြည်သူကုန်မဆိုးစစ်ချေနေအခြေခံမူတွေနဲ့အညီခွဲခြားမှုမရှိလွတ်လပ်စွာဆောင်ရွက်နေတဲ့အသင်းဖြစ်ပါတယ်။ဒေသတွေနဲ့နိုင်ငံတကာကအလှရှင်များရဲ့လှူဒန်းငွေနဲ့ပစ္စည်းများကိုစီးစနစ်တကျစုစည်းပြီးအမှန်တကယ်အကူအညီလိုအပ်နေသူများထံပျက်စီးဆုံးရှုံးမှုများမရှိဘဲရောက်ရှိအောင်လုပ်ငန်းစဉ်များမူဝါဒများနဲ့အညီစနစ်တကျဆောင်ရွက်ပေးလျက်ရှိပါတယ်။မိတ်ဆွေတို့ရဲ့ပံ့ပိုးလှူဒန်းမှုများကိုပြည်내နှစ်တိုင်းအသီးသီးမှရှိတဲ့စစ်ချေနီစေတနာလှူအားရှင်တွေကစေတနာဝါဒနာအရင်ခံကမမောနိုင်မပန်းနိုင်ကြံ့ဝေပေးလျက်ရှိပါတယ်။ဒါရီတာမကအသင်းတို့လှူဒန်းမှုများအတွက်လည်းအသင်းမှမှတ်တမ်းမှတ်ရာဖြင့်လက်ခံပေးပြီးဂုဏ်ပြုလော်များပြန်လည်ပေးလျက်ရှိပါတယ်။ပါဝင်လှူဒန်းလိုတဲ့မိတ်ဆွေတို့အနေဖြင့်ငွေအားလူအားပစ္စည်းပံ့ပိုးမှုများစသည့်ပုံစံအမျိုးမျိုးဖြင့်မိမိတို့ဆန္ဒရှိတဲ့အတိုင်းဆက်သွယ်လှူဒန်းနိုင်ပါသည်။လှူဒန်းမှုအနေဖြင့်အသေးရဲ့လူမှုကိယနာလုပ်ငန်းတွေမှာစစ်ချေနီစေတနာလှူအားရှင်တပ်ဖွဲ့ဝင်အသင်းဝင်အဖြစ်ပါဝင်ဆောင်ရွက်နိုင်သလိုအွန်လိုင်းမှာ၎င်းနီးစပ်ရာစစ်ချေနီအလူခံပုံများတွင်၎င်းအလူငွေများကိုပါဝင်လှူဒန်းနိုင်ပါသည်။အွန်လိုင်းအသုံးပြုလှူဒန်းလိုသူများအနေဖြင့်မြန်မာနိုင်ငံစစ်ချေနေအသင်း website www.redcross.org.mm မှာတဆင့်ဆက်သွယ်လှူဒန်းနိုင်ပါတယ်။ပါဝင်လှူဒန်းသူတဦးတယောက်တိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။